ဒါညီမတို့အထကထာ52အုပ်လှူတဲ့အလှမအိမ်မှာပေါ့နော်ဆရာတော်ကိုအလှမကြီးကလှူဒန်းနေပါတယ်ဝုထုငွေတွေရောနော်ရှိဥစွာဖြင့်ပုံမှန်တာပြတော်ချုပ်ရင်ရသော်ပြရှင်ကုလုံးမြေကြီးနဲ့တူတော့ကစေတနာတုံးတအားရှိခိုးကုသိုလ်ပြတော်လိုက်ကြရအောင်ဟုတ်ကဲ့အာယေကသုရိကရောဂသဗ္ဗဒောကအတေတောဒီတုကဗ္ဗစီတိဇောမာသဗ္ဗဣတိယကာရိယစေစေအောင်းနေပြောင်းဒီယာယရဏဒီယာယရဏဘာနာယရဏယရဏမြတ်သုံးပါတို့ဘယုံမပိလေးမြတ်လက်ဆောင်မူ၍ရှိဖို့ဆိုဥရောပရှိတော်ပါရှိတယ်ဧတံခောတရဏခေမံဧတံတရဏမုဒ္ဓမံဧတံတရဏမာဂမတဗ္ဗဒုက္ခမမုဇ္ဇတိဒေသနာပါဠိလာရှိသည်နှင့်အညီရှိခိုးအားရှိခိုးတင်ရှိခိုးထိုက်သောဘုသောဘုသောတင်ပူဇော်ထိုက်သောမျက်နှိုးမျက်နှိုးတင်မျက်နှိုးထိုက်သောတရားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏထိုယရဏမြတ်သုံးပါတို့အားဇင်သူတော်ကောင်းအပေါင်းတို့သည်ကိုယ်နှုတ်စိတ်တို့ဖြင့်ရှိခိုးကြကုန်၏ထို့သောရှိခိုးရသောယရဏတရားပနာမတက္ကိသံဃာရဝကောင်းမှုကုသိုလ်ကံစေရနာမိမိတို့သည်ကရာတရားထက်တန်သည့်အလျောင်းဒီကသုံးပုံအထာဂရာနှင့်မုံမြတ်လာသောသွမ်းပေါ်တဲ့အစရှိသည်တို့ကိုလူဒါသက်ကကြသောဒါနာကောင်းမှုကုသိုလ်ကံစေရနာရဏဂုံသုံးပါးနဲ့တစ်ပါးအင်္ဂါ၅တန်နဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူဆောက်တည်တဲ့ဖြစ်သောသီလကောင်းမှုကုသိုလ်ကံစေရနာဘွားများကြီးဘွားများစေဘွားများများဖြစ်သောဘာဝနာမယကောင်းမှုကုသိုလ်ကံစေရနာပြုလို့ရသောဝေယဝိဇ္ဇာကောင်းမှုကုသိုလ်ကံစေရနာအစရှိသောကောင်းမှုကံစေရနာတို့ကြောင့်ဒေသူတော်ကောင်းအပေါင်းတို့သည်အလုံးမရှိရမတောင်းတအပ်သောဒုက္ခဘေဒဏ်ရသောဥဒ္ဒမြတ်တို့သည်ကိုယ်ဝဲမရောက်ကင်းစင်လွင့်ပြောက်ကြပြီးမိမိတို့သည်အလိုရှိရတောင်းတအပ်သောလောကီသိတဲ့ဥစ္စာယရနာတို့သည်တနေ့တခြားဒီလာသူတို့ကဖြစ်သွန်းကြပြီးမိမိတို့သည်အလွန်လုံးလိုရှိရတောင်းတအပ်သောနိဗ္ဗာန်ချမ်းသာကိုဘဝတို့တို့ရဲ့တို့တို့တွင်မှမျက်မှောက်ပြုနိုင်ရန်ကျင့်ကြံကြိုးစားပွားများအားထုတ်ကြသောပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများကိုယ်စီကိုယ်ငါဖြစ်နိုင်ကြပါစေ။ဒီမှာကလည်းတော့မယံပံဒီဒီကောင်းမှုသည်နိဗ္ဗာန်ဤအထောက်အပံ့ဖြစ်ပါစေသာရှင်မြတ်ဖယားတိတရဏေနတဟဘေဇာတိလံဓမ္မတာ